ကျွန်တော်ဒီနေ့တော့ကျွန်တော်ဗီဒီယိုတစ်ခုတင်ပေးမယ်ကျွန်တော်တို့စီ3ပီတာတွေအဲ့လိုမျိုးငိပတ်ပီတာစီတွေကိုအတိပ်ဘလို့ဖြောင်းလောက်ရမလဲဆိုတော့ကိုကျွန်တော်တို့တင်ပြပေးမှာဖြစ်ပါတယ်เนาะဒီစီကတော့ကျွန်တော်တို့3ပီတာဖြစ်ပါတယ်စီဟောင်းတွေကိုအတိပ်ဖြောင်းလောက်ရမှာပေါ့เนาะကဲဒါဆိုရင်တော့ပထမဆုံးကျွန်တော်တို့ကမီးဖွင့်ရမှာပေါ့เนาะမီးကမြန်မြန်ပဲပြေးပါတယ်เนาะအဲမီးက
cô run tông run tông run lọt thế bê ba pi lọt xuống gì nè yo bê ba nó gì nè nè yo bê ba gì nè piu bê ya mà bọn nó ok xì mía lọt xuống lê run lọt tông bọn nó khu cho nó xì tươi để tay bọn nó cho nó xì á tay là mía bút rồi đi run tông run lọt xuống ya bạn nó ok đi lọt piu bê ye ok cho nó lọt tông bê ta xì cú bù bì bọn nó bù bì xì nó cho nó lọt piang pu mong ai piu ta le au sa wo di ba te ya ma pi ba le no a song ti ji pe ba no a song ti ji pe ba a song ti ji pe ma a pi ma ko ya ma pi ba le de si a hong le go si a ti ti ong lo ni ti ba le no a ku ro si pu le tat de so ro le no si pu le tat de a chang si tong pi da le do mu pi cha ba na chuno lo le pong sa le la lo so ye si hong go si a ti cha ya ma chu ba le no ma chi chuno lo a si ba pa tha le hao sa le mai de di ma ta tha ni chu ba le no khu sun do a yong le ko ko chi cha ba no a yong le yin yong le cha pi ma a yong le go le အခုကျွန်တော်ထိထားတဲ့ပြောင်းဖိုးမှုကနေနေနေသွားတယ်ဒီထက်မြောင်းထိရမှာဖြစ်ပါတယ်เนาะအာ၄ဇွန်၅ဇွန်လောက်ဆိုပူကောင်းတာပေါ့เนาะကျွန်တော်ထိတာနေနေနေတော့ပါတယ်ဒါပေမဲ့ကျွန်တော်တို့ရှိဟာရှိတဲ့အခြေတွေကိုဒီပြောင်းဖိုးမှုကအကုန်လုံးဆောက်တာပေါ့เนาะအနတ်တွေလည်းအကုန်လုံးဆောက်တာပေါ့เนาะတမင်းဆိုင်ရက်စတိုရန့်တွေမှာဆိုရင်တော့စီအဟောင်းတွေကိုဒီပြောင်းဖို့မှုနဲ့ပဲသူတို့ကဒီပုံစံနဲ့ပြန်လုပ်ပြီးမှအတိတ်နဲ့ပြန်တုံးကြတာပေါ့နော်ပြောင်းဖို့မှုဒီပုံစံကြော်တဲ့ချိန်မှာပြောင်းဖို့မှုကိုမလောင်အောင်ဇွန်းလင်းနဲ့ကျွန်တော်လုပ်တယ်လို့လောက်ပေးရမှာဖြစ်ပါတယ်နော်ကျွန်တော်တို့ပြောင်းဖို့မှုကို10မိနစ်12မိနစ်လောက်ကြော်ရမှာဖြစ်ပါတယ်နော်ကျွန်တော်တို့ကြော်ထားတဲ့ပြောင်းဖို့မှုကို10မိနစ်ပြီးပြီဆိုတော့ယူရတော့မှာဖြစ်ပါတယ်ဒီမှာအမိုက်တွေကိုစီငစ်ပတ်နေတဲ့အောက်စာတွေကိုအကုန်လုံးဆောက်ပြီးပေါ့နော်โอเคဒီလောက်ဆိုရင်တော့ရပါပြီဒါပေမဲ့ကျွန်တော်တို့စီမှာဂျန်နေတဲ့အမုတ်လေးတွေတော့ရှိသေးတာပေါ့နော်ဒါကတော့ပြဿနာမဟုတ်ပါဘူးဒါကတော့စကားလေးနဲ့ယူပြီးမှပလင်းထဲမှာဘူးထဲမှာထည့်လို့ရပါပြီအခုကျွန်တော်ချက်နေတဲ့စီကတော့လုံးဝအတိပြပြီပေါ့နော်ဒါကြောင့်ตรงนี้ชิ้นတွေလဲကျွန်တော်လောက်တူလို့လောက်ကြပါဒါတော့ restaurant ကြီးကြီးတွေမှာတုံးတဲ့ပုံစံကကျွန်တော်ပြပေးတာဖြစ်ပါတယ်เนาะโอเคပါကျွန်တော် channel ကို like follow share မလုပ်သေးရင်လုပ်ပေးကြပါကျွန်တော်ကိုအမြဲတမ်းအားပေးနေတဲ့ตรงนี้ชิ้นတွေအားလုံးကိုเจซูအများကြီးတင်ပါတယ်